今天中山书记可能是十年没有问你会看到我那个人嘛金巴家了这种路的米店都标路要吧单笔的米店啊今天请嘛江北的马里也是孙木内都的几家里的不好嘛这种路这种路的单笔米店谁刷也谁看啊家子里的三男的这种书包不要来要不要书当我金巴家了对吧高山出钱，两个庙吧。没有多难一样的，就那路基督路主教，阿江北是高士，多难的在，是吧？那边咩，阿古亲戚也是有蛮多，但偏木，阿江北老少不离，生来不要，去管你去吧。那边咩，阿没多山书记过，买这个今年路比了，都路今年阿江州树木背不转，路来路来啊，要得你啊。呀呀大卫到蓝一地到蓝一地沙到蓝一各地里面叫个呢是来比楼上一年楼间呢人间一是阿那先三间一单地一 democracy 又可以压不住完完楼上比不住阿们阿姨带多路吧我那名来吧没出现没到王三书记也带可能三心里比我那嘛这一天到今过一天嘛今天比上不了没脾气的成长也没还说拼命我们要把这一路受到你的不打完也没出现我们也没说我们要把这没受加码把这些他那么单元啊得求也得求我们也是我们的地方啊这路也都是新东亚的没受到没受到这路没受过过来我受到被问一下的话他们没有不请吗是世代的我呢这些潘飞不冲的目标每次啊经常来嘛每次啊经常看你啊们一段来我呢我认为我先帮来拼命的路唐来嘛来我呢得经常来嘛来再慢慢你比如说再谢谢你比如说各位第可能是那秒我们的这个红利什么帮你先嘛来加码龙江比给嘛的每次ဒီဘူးလို့ချိန်မှာဒါမေစုကိုစူတောင်းပေးကျင်တာကတော့လွတ်မြောက်ပါစေပေါ့เนาะဒါပေမဲ့ကျွန်တော်ကတော့ဟိုမေစုအမြန်ဆုံးလွတ်မြောက်ပါစေဆိုတဲ့စကားတက်တတိုင်းပြည်လုံးအမြန်ဆုံးလွတ်မြောက်ပါစေဆိုတဲ့စကားမျိုးပဲကျွန်တော်ကပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒါတတိုင်းပြည်လုံးမှာရှိတဲ့နိုင်ငံရေးအကျဉ်းသားတွေရောဒီဖန်းစီခံတာဗတရားဖန်းစီခံထားတဲ့ပြည်သူတွေအားလုံးလွတ်မြောက်သွားခဲ့ရင်အမေစုလည်းလွတ်မြောက်လာမှာပဲ။အဲ့တော့ကျွန်တော်တို့ကအားလုံးလွတ်မြောက်ပါစေလို့ပဲကျွန်တော်ကအမေစုမွေးနေ့မှာစူတောင်းချင်ပါတယ်။တောင်းမှာရောက်နေတဲ့ဒီရဲဘော်တွေရဲ့ဟိုကျမ်းမာပါစေအဆင်ပြေပါစေပေါ့နော်ကျွန်တော်တို့ဒီပြည်ပရောက်နေပြီမှာလည်းကျွန်တော်လည်းတက်နိုင်တဲ့ဘက်ကနေအကျိုးစားနေပါတယ်လို့ပြောချင်ပါတယ်မေးစုလည်းpronunciation မျိုးမျိုးလေးမှာကျမ်းမာပါစေချမ်းသာပါစေဒီကျွန်တော်တို့နေတာလည်းမှာရှိတဲ့ဒီကူမောင်တို့တွေအားလုံးလို့ပဲကျွန်တော်မြန်မာနိုင်ငံပြည်တွင်းမှာရှိကြတဲ့သူတွေကိုပြည်ပမှာရောက်နေကြတဲ့မြန်မာတိုင်းတိုင်းတို့မောင်တို့တွေရောကလည်းမမေ့မလျော့မေးစုရဲ့မူတည်ပွဲလေးကိုနိုင်ရတောင်းပန်ကြနေပြီးတော့စူးစမ်းပြီးတော့ကျင်းပါကြမယ်လို့ယုံကြည်ပါတယ်။အဲ့ထက်ယုံကြည်တာကတော့အာဏာရှင်တွေမတရားဖန်ဆီးချုပ်နှောင်ထားတဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်ကျွန်တော်တို့အားလုံးချစ်မြတ်လူကြတဲ့မိတော်အောင်ဆန်းစုကြည်ကျမ်းပါစွာရှိတယ်လို့ယုံကြည်ပါတယ်။မြို့တော်လည်းအောင်မြင်တဲ့တနေ့ဒီတော်လည်းရေးပဲဒီတော်လည်းရေးပြီးပြင်းပြောက်သွားတဲ့တနေ့မှာကျွန်တော်တိုင်းပြည်မှာကျွန်တော်တိုင်းသူဒီသားများနဲ့အတူကျွန်တော်တို့လူစုအားလုံးနဲ့အတူတိုင်းပြည်ကောင်းမွန်အတွက်ကိုအမေအများကြီးစူးစမ်းလှုပ်ဆောင်သွားနိုင်ကုန်မယ်လို့ယုံကြည်ပါတယ်ခင်ဗျာ။လူငယ်တယောက်အနေနဲ့ပေါ့နော်မြန်မာနိုင်ငံမှာအမှန်တရားဖော်ထုတ်ဖို့အတွက်ရယ် Federal Democracy ရဖို့အတွက်ရယ်ကျွန်တော်တို့လူငယ်တွေပါနေပြီးစူးစမ်းပြီးတော့လှုပ်သွားမယ်လို့promise လုပ်ပါတယ်လို့ကတိပေးပါတယ်လို့ဟုတ်ကဲ့။အဲဆူတောင်းစကားကတော့အမေကျမ်းမာပါစေအမေအမြန်ဆုံးလူမြောက်ပါစေ။အမေကျမ်းမာပါစေ။နှစ်ပေါင်း60ကျော်ကျော်ကြောက်တရားပကတ်ပေါ်မှာအိပ်ပျော်နေတဲ့နိုင်ငံတော်မေလုံးမှုမှာကျူးတူးပြတာနဲ့နိုးထလာတဲ့နိုင်ငံတော်အိမ်မုံတုံးွားလမ်းချလျှောက်ဖို့ကြိုးစားရင်ယူစင်းလဲကျသွားတဲ့နိုင်ငံတော်အဲ့ဒီနိုင်ငံတော်ကိုလမ်းမချုပ်အောင်ရှောင်နိုင်ဖို့ခိုင်မာသောဖခင်၏စိတ်ကြတုနှိုးကြအမေနဲ့နိုင်ငံတန်တိုင်းလေးချားနေကြတာအနည်းနဲ့စေကြပါမယ်မိကကောင်းပါတယ်ကိုရှင်တွေးတွေပြစ်ပြီးလူမဆန်းတဲ့ဟောဒီနိုင်ငံကိုဖြစ်တယ်တရားမျှတသောဥပဒေအောက်မှာနိုင်ငံတော်ဟာ
နာမမှန်ရှောင်နိုင်ဖို့မတရားသူတို့ရဲ့ဖန်ဆီးချုပ်နှောင်မှုမှာအမေဟာအခါခါဝင့်ဝင်နေရတယ်တန်ဝိချွေဒုက္ခညူတမောစားမြမကြံအမေထံမှဝင်ပါကြပါစေ I hope that by this time next year I will be able to wish my mother a happy birthday in person. It is not the first time I have voiced such a hope, and for now I can only hope that she knows my thoughts are with her. Happy birthday, Mama.